ဒီစာအုပ်ကလူတူတယောက်ချင်းစီရဲ့ထူခြားကွဲပြားမှုတွေကိုမိမောင်းထုတ်ပြပြီးပုံသေးစံချိန်စံနှုန်းနဲ့တိုင်းတာသတ်မှတ်မှုတွေဟာအလုံးမဖြစ်ကြောင်းဖော်ပြထားတဲ့စာအုပ်တော့ဖြစ်ပါတယ်1940ပြည်လုံးနဲ့နောက်ပိုင်းမှာ American လေတပ် US Air Force ဟာတိုက်လေယာဉ်တွေမကြာခဏပြတ်ကျတဲ့ပြဿနာနဲ့ကြုံတွေ့ခဲ့ရပူပါတယ်တိုက်လေယာဉ်တွေအကြောင်းရင်းမသိပဲပြတ်ကျတာမြေပြင်ပေါ်မစင်သက်နိုင်တာလေပေါ်မှာတိုက်မိတာမျိုးတွေလို့မတော်တဆမှုတွေဟာမကြာခဏဖြစ်ပေါ်နေခဲ့တာပါလေတပ်သားဟောင်းတဦးရဲ့ပြောပြချက်အရတနေ့တည်းမှာတင်တိုက်လေယာဉ်18စီးပြတ်ကျတာမျိုးတောင်ရှိခဲ့ပူတယ်လို့သိရပါတယ်ဒီကိစ္စနဲ့ပတ်သက်ပြီးစုံစမ်းစစ်ဆေးမှုတွေအကြီးအကျယ်ပြုလုပ်ပြီးချိန်မှာတော့လေယာဉ်တွေမှာပြဿနာရှိတာမဟုတ်သလိုပိုင်လော့တွေရဲ့ကျွမ်းကျင်မှုမရှိခြင်းကြောင့်လည်းမဟုတ်တာကိုတွေ့ရှိခဲ့ရပါတယ်။ပြဿနာရဲ့အံ့ဩစရာကောင်းတဲ့တကယ့်အကြောင်းရင်းကတော့လေယာဉ်မောင်းခန့်ရဲ့ဒီဇိုင်းတွေမှာအားနည်းချက်ရှိနေခြင်းပါပဲ။တိုက်လေယာဉ်တွေရဲ့ထိုင်ခုံတွေရောရွှေ့လို့မရတဲ့အတွက်ထိန်းချုပ်လက်ကင်နဲ့အကွာအဝေးချိန်ညှိလို့မရပါဘူး။နောက်ပြီးတိုက်လေယာဉ်တွေရဲ့လေကာမှန်အမြင့်ကလည်းပုံသေးဖြစ်နေပါတယ်။ဒီအကွာအဝေးတွေကိုတိုက်လေယာဉ်တွေစတင်ထုတ်လုပ်တဲ့1926ခုနှစ်တုန်းကပြန်မြအတိုင်းအတာတွေအတိုင်းဒီဇိုင်းဆွဲထားတာပါ။ဒါပေမဲ့1926တုန်းကပိုင်လော့တွေနဲ့1940ပိုင်လော့တွေရဲ့ခနာကိုချိုးစားဟာအများကြီးကွာခြားသွားပါပြီ။လေတပ်ဟာပိုင်လော့4063ဦးရဲ့ခနာကိုအတိုင်းအတာတွေကိုယူပြီးစစ်ဆေးကြည့်တဲ့အခါမှာလဲတိုက်လေယာဉ်တည်ဆောက်မှုဒီဇိုင်းရဲ့စံသမတ်ချက်10ခုနဲ့တယောက်မှမကန့်ညီတာကိုတွေ့ရပါတယ်။လေပင်ခါနဲ့ပေါင်တို့လိုအတိုင်းအတာမျိုးတွေမှာတော့ပိုင်လော့တွေရဲ့3.5ရာခိုင်နှုန်းလောက်ပဲကန့်ညီမှုရှိပါတယ်။လေတပ်ကတော့တိုက်လေယာဉ်တွေကိုစံသတ်မှတ်ချက်တွေနဲ့တိစောက်လိုက်ရင်မတော်တဆမှုတွေနှေးပါလိမ့်မယ်လို့ယူဆထားခဲ့တာပါ။ဒါပေမဲ့တကယ်လက်တွေ့မှာတော့ပြန်မြစံသတ်မှတ်ချက်အတိုင်းအတာတွေဟာအလုံးမဖြစ်ခဲ့ပဲကြီးမားတဲ့ဆုံးရှုံးမှုတွေဖြစ်ပေါ်စေခဲ့တာကိုတွေ့ရပါလိမ့်မယ်။တူညီတဲ့စံသတ်မှတ်ချက်တွေဟာဘာကြောင့်အလုံးမဖြစ်တာပါလဲ။ပြန်မြစံချိန်စံနှုန်းတွေဟာစွမ်းဆောင်ရည်ကိုဘာကြောင့်ရော့ကြစီနိုင်တာပါလဲအစရှိတဲ့မိကုံးတွေကိုဒီနေ့လေ့လာရမယ် The End of Average စာအုပ်မှာအဖြေရှာနိုင်မှာဖြစ်ပါတယ်ဒီစာအုပ်ရဲ့စာရေးသူ Taurus ဟာ Harvard တက္ကသိုလ်ရဲ့ပါမောက္ခတူဖြစ်ပြီးလူအပြုအမူနဲ့အချင်းစရိုက်ဆိုင်ရာကိုသူ့သေသနာပြုလုပ်နေသူလည်းဖြစ်ပါတယ်သင်ကြားရေးမှာပါရမီပါတဲ့ Rose ဟာအထက်တန်းကျောင်းတုန်းကတော့အဆင်မကောင်းဘူးဆိုပြီးကျောင်းထုတ်ခံခဲ့ရပူပါတယ်ဒါကြောင့်လူတယောက်ရဲ့အရေးချင်းကိုစာမေးပွဲရလဒ်တွေအကျိုးအဆင့်သတ်မှတ်ချက်တွေနဲ့အလွယ်တကူအကဲဖြတ်လို့မရနိုင်ဘူးလို့ Rose ကထောက်ပြခဲ့တာဖြစ်ပြီးသူရဲ့လေ့လာမှုတွေဟာလူတူချင်းစီရဲ့ပါရမီတွေကိုဖော်ထုတ်နိုင်ရေးမှာအထောက်အကူပြုနိုင်ခဲ့တာကိုတွေ့ရမှာဖြစ်ပါတယ်။ The End of Average စာအုပ်ရဲ့အနည်းချုပ်မှတ်စုကိုတော့အောက်ပါအတန်းအခန်း၃ခန်းခွဲခြားဖော်ပြသွားမှာဖြစ်ပါတယ်။ပထမအခန်းပြန်မြသတ်မှတ်ချက်များစတင်ပေါ်ထွက်လာပုံဒုတိယအခန်းလူတူချင်းဆိုင်ရာစံချိန်စံနှုန်းများတတိယအခန်းပြန်မြသတ်မှတ်ချက်များကိုအဆုံးသတ်ခြင်းအခန်းတည်းပြန်မြသတ်မှတ်ချက်များစတင်ပေါ်ထွက်လာပုံပြန်မြစံနှုန်းတွေနဲ့ပတ်သက်တဲ့ theory တွေကို Belgian အချက်လက်ပညာရှင် Adolf Quetelet က19ရာစုနှစ်မှာစတင်မိတ်ဆက်ပေးခဲ့ပါတယ် Quetelet ဟာနှက္ခတ်ဗေဒပညာရှင်တွေရဲ့လုံထုံးလုံနည်းကိုအတူယူပြီးဒီ theory ကိုတည်ထွင်ခဲ့တာပါနဂဗေဒပညာရှင်တွေဟာတွေးရှိမှုပေါင်းများစွာကိုစုပေါင်းပြီးတွေးရှိမှုအကျဉ်းရင်းနဲ့စားကြည့်ပြီးမှပြန်မြဖြစ်နိုင်ခြေကိုတွေ့ထုတ်လေးရှိကြတာကြောင့်ပုံမူတိကျပြီးအမှားယွင်းနည်းပါးသွားစေပါတယ်။ဒီစနစ်ကိုသဘောကျတဲ့ခွက်တလက်ဟာလူပေါင်းများစွာရဲ့ခန္ဓာကိုယ်အတိုင်းအတာတွေကိုစုဆောင်းကောက်ယူပြီးကျန်းမာရေးကောင်းမကောင်းတွေ့ထုတ်နိုင်တဲ့ BMI Body Mass Index ကိုမိတ်ဆက်ပေးခဲ့ပါတယ်။ BMI ဟာလူတစ်ယောက်ရဲ့ကိုယ်လေးချိန်ကိုအရက်အမြင့်နဲ့စားပြီးကျန်းမာရေးကောင်းမကောင်းအဖြေရှာတဲ့အညွန်ကိန်းတစ်မျိုးပါ။ဥပမာအားဖြင့်ကိုယ့်ရဲ့ BMI က22ကနေ24ကျားရှိမယ်ဆိုရင်ကျန်းမာရေးကောင်းတဲ့လူတစ်ယောက်လို့သတ်မှတ်ပါရင်တကယ်လို့22အောက်နဲ့24အထက်ရှိနေမယ်ဆိုရင်တော့ပိန်လုံးဝါလုံးနေတယ်လို့သတ်မှတ်မှာဖြစ်ပါရင်ဒါပေမဲ့ခေတ်ပေါ်သိပ္ပံပညာရှင်အများစုကတော့ဒီလောက်ရိုးရှင်းပြီးအပေါ်ယံဆန်တဲ့ကျန်းမာရေးတိုင်းတာမှုမျိုးကိုလက်မခံကြတော့ပါဘူး။ Quetelet ကလူသားအလုံးဟာ average man လို့ခေါ်တဲ့ပြည်ညလူသားပုံစံကိုcopy ကူးထားကြရဲလို့ထင်မြင်ယူဆထားသူပါလူထုတည့်ရဲ့လုံးရဲ့ပြန်မြောက်ဇယိုက်လက္ခဏာတွေကိုတော့ပေါင်းဆက်လိုက်မယ်ဆိုရင်အဖြစ်ပြောစရာမရှိတဲ့ perfect လူသားတစ်ယောက်ကိုရရှိလိမ့်မယ်လို့ Quetelet ကယုံကြည်ထားပါတယ် Quetelet ရဲ့ယုံကြည်မှုအရဆိုရင်တော့ပြန်မြောက်လူသား average man ဟာလူသားမျိုးနွယ်အတွက်အကောင်းဆုံးစံသတ်မှတ်ချက်တစ်ခုပါပဲဗြိတိန်မနုဿဗေဒပညာရှင် Francis Galton ကလည်းဒီ idea ပေါ်အခြေခံပြီးလူအစဉ်တန်းခွဲခြားမှုတွေကို
ပြုလုပ်ခဲ့ဘူးပါတယ်ဂေါ်ဒန်ကတော့ပြင်းပြလူသားဟာအကောင်းဆုံးမဟုတ်ဘဲပြင်းပြထက်ပိုချွန်ထွက်နေတဲ့လူတွေကတော့ပိုထူးချွန်တယ်လို့ယူဆခဲ့တာဖြစ်ပါတယ်ဥပမာအားဖြင့်လူတွေရဲ့ပြင်းပြဉာဏ်ရည် average IQ ကိုပမာဏတစ်ခုသတ်မှတ်ထားမယ်ဆိုပါစို့ဒါဆိုရင်အဲ့ဒီပြင်းပြဉာဏ်ရည်လောက်ရှိရင်တာမန်လူလို့သတ်မှတ်မှာဖြစ်ပြီးပြင်းပြဉာဏ်ရည်ထက်ပိုမြင့်လေလေဉာဏ်ပိုကောင်းလေလေလို့သတ်မှတ်မှာဖြစ်ပါတယ်ဂေါ်ဒန်ဟာဒီ idea ကိုအခြေခံပြီးလူသားမျိုးနွယ်ကိုအနေအဆုံးအစဉ် imbecile ရွက်ချမ်းရည်ကြိုအစဉ် mediocre အမြင့်ဆုံးအစဉ် eminent တို့အပါအဝင်အတန်းအစား14မျိုးလောက်အထိခွဲခြားခဲ့ပါတယ်။အစဉ်တူအုပ်စုတွေကလူအလုံးရဲ့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာနဲ့ကိုကျင့်သိက္ခာပိုင်းဆိုင်ရာတွေကိုလည်းတပြေးညီဖြစ်တယ်လို့သတ်မှတ်ပါတယ်။ Quetland နဲ့ Gordon တို့ဖော်ထုတ်ပေးလိုက်တဲ့ပြန်များသတ်မှတ်ချက်နဲ့လူတန်းစားခွဲခြားမှုပုံစံဟာဒီကမ္ဘာလုံးကိုလင်းလင်းမြန်းမြန်းပြန့်နှံ့သွားခဲ့ပါတယ်။ပြင်းပြဆန်ချိန်ဆန်နှုန်းတွေဟာတက်ဆိုင်ရာလူအုပ်စုတွေရဲ့ရုပ်ပိုင်းဆိုင်ရာစိတ်ပိုင်းဆိုင်ရာကိုထင်ဟပ်ပြသနိုင်တယ်လို့ဒီကမ္ဘာလုံးကယုံကြည်ခဲ့ကြတယ်လို့လူသားတွေရဲ့အရေးချင်းဟာလည်းပြင်းပြဆန်နှုန်းတွေပေါ်မူတည်ပြီးကွဲပြားခြားနားကြလိမ့်မယ်လို့မှတ်ယူခဲ့ကြပါတယ်။မြန်မာ့ခေတ်ပညာရေးနယ်ပယ်နဲ့ဝန်ထမ်းရွေးချယ်ရေးနယ်ပယ်တို့မှလည်းဒီလိုပြင်းပြဆန်နှုန်းတွေကိုတွင်တွင်ကျကျအသုံးပြုနေကြတာကိုတွေ့ရပါလိမ့်မယ်။1980ပြည့်လွန်နှစ်တွေမှာအမေရိကန်သိပ္ပံပညာရှင် Frederick Taylor ကပြင်းပြ theory ကိုယူပြီးTaylorism လို့ခေါ်တဲ့သဘောတရားတစ်ခုကိုမိတ်ဆက်ပေးခဲ့ပြန်ပါတယ်။ဒီသဘောတရားအရလည်းလုပ်ငန်းခွင်မှာပြင်းပြဆန်ချိန်ဆန်နှုန်းတွေကိုတော့လိုက်နာမယ်ဆိုရင်အမှားယွင်းနေပြီးအလုပ်ပိုတွင်လိုက်မယ်လို့သတ်မှတ်ထားတာကိုတွေ့ရပါတယ်။ဥပမာအားဖြင့်ကိုကစက်ရုံအလုပ်သမားတစ်ယောက်ဆိုရင်ပြင်းပြသတ်မှတ်ချက်ထက်ပုံမြန်အောင်မလုပ်သင့်သလိုပုံနှီးအောင်လည်းလုပ်လို့မရပါဘူး။ပြင်းပြသတ်မှတ်ချက်အတိုင်းလုပ်နိုင်မယ်ဆိုရင်ပဲအရေးချင်းပြည့်မိတယ်လို့ပြောနိုင်ပါပြီ။Television the body ဟာစစ်ရုံတွေရဲ့ကုန်ထုတ်ဆွမ်းအားကိုတိုးတက်လာစေတာကြောင့်ဒီကမ္ဘာလုံးကမန်နေဂျာတွေနဲ့စီမံခန့်ခွဲရေးသမားတွေကဒီစနစ်ကိုလိုက်နာကျင့်သုံးလာခဲ့ကြပါတယ်။ပညာရေးနယ်ပယ်ကလည်း Television စံချိန်စံနှုန်းတွေနဲ့ကန့်ညီမှုရှိတဲ့လူတွေကိုတော့ဝေးထုတ်ပေးဖို့ကြိုးစားလာတာကိုတွေ့ရပါတယ်။ဒီလိုနဲ့ပဲစံသတ်မှတ်ချက်တွေနဲ့ကန့်ညီတဲ့လူသားတွေကိုဝေးထုတ်နိုင်ရေးဟာပညာရေးစနစ်ရဲ့အဓိကပန်းနိုင်တစ်ခုတစ်ပွဲဖြစ်လာခဲ့ပါတော့တယ်။ဒါအမယ်စာရေးသူ Rose ကတော့ပြင်းပြသတ်မှတ်ချက်တွေကိုအားကိုးတဲ့ Evergreenism အယူအဆမှာအားနည်းချက်တွေရှိနေတယ်လို့ထောက်ပြခဲ့ပါတယ်။ပြင်းပြဆန်နှုန်းတွေဟာအရေးသွေးတူတဲ့ကွန်ပစ္စည်းတွေကိုစက်ရုံကနေအလွန်အရင်ထုတ်လုပ်တဲ့နေရာမှာတော့အသုံးဝင်ကောင်းဝင်နိုင်ပါတယ်။ဒါအမယ်တာမန်လူတွေနဲ့မတူပဲထူးခြားကွဲပြားတဲ့လူတော်တွေကိုရှာဖွေရေးမှာတော့တိတ်အသုံးမဝင်ပါဘူး။ပြင်းပြသတ်မှတ်ထားတဲ့စံချိန်ဆန်နှုန်းတွေဟာအချင်းစရိုက်မျိုးစုံ၊စွမ်းဆောင်ရည်မျိုးစုံ၊ကွဲပြားခြားနားနေတဲ့တဲ့င်းချက်လက်ခကြီးမှလည်းဘာမဝင်တော့တာကိုတွေ့ရပါတယ် Google နဲ့ Microsoft တို့လိုကုမ္ပဏီတွေကလည်းဝန်ထမ်းတွေရဲ့ SAT စာမေးပွဲရမှတ်တွေဟာလုပ်ငန်းဆွမ်းဆောင်ရည်နဲ့ဘာမှမသက်ဆိုင်ဘူးဆိုတာကိုတွေ့ရှိခဲ့ကြပါတယ်ဒါကြောင့်ဒီနေ့ခေတ်မှာပြင်းပြဆန်နှုန်းပေါ်အခြေခံထားတဲ့ Taylorism the body ဟာလုံးဝသုံးစားလို့မရတော့ဘူးလို့ပြောရမှာဖြစ်ပါတယ် Taylorism သို့မဟုတ် Evergreenism စနစ်ရဲ့ပြောင်းပြန်ကတော့ Individuality လို့ခေါ်တဲ့လူတူချင်းဆိုင်ရာစံချိန်စံနှုန်းတွေပါပဲ individuality နဲ့ပတ်သက်တဲ့အကြောင်းအရာတွေကိုတော့နောက်လာမယ့်အခန်းတွေမှာဆက်လက်ဖော်ပြသွားမှာဖြစ်ပါတယ်အခန်းနဲ့လူတူချင်းဆိုင်ရာစံချိန်စံနှုန်းများပြင်းပြသတ်မှတ်ချက်တွေကိုအခြေခံထားတဲ့ Evergreenism အယူအဆဟာမြန်မာ့ခေတ်မှာပြဿနာမျိုးစုံဖြစ်ပေါ်စေနိုင်တယ်ဆိုတာကို American Leader ကသတိပြခဲ့ပြီးပါပြီဒါဆိုရင်လူတွေကိုမမကန်ကန်တိုင်းတာနိုင်ဖို့အတွက်ဘလို့အချက်လက်မျိုးတွေကိုအသုံးပြုသင်ပါသလဲ Rose ကတော့လူသားတွေကိုလေ့လာတဲ့အခါမှာတူတူတယောက်ချင်းစီရဲ့ individual အချက်လက်တွေကိုအသုံးပြုသင်တယ်လို့အကြံပေးထားပါတယ် individual ရှုထောင့်ကနေကြည့်မယ်ဆိုရင်လူတူချင်းစီဟာကွဲပြားခြားနားမှုတွေအများကြီးရှိနေမှာဖြစ်တယ်လို့အောင်မြင်မှုကိုတွားတဲ့လမ်းကြောင်းတွေကလည်းတယောက်နဲ့တယောက်မတူညီကြတာကိုတွေ့ရပါလိမ့်မယ် individuality လို့ခေါ်တဲ့လူတူချင်းဆိုင်ရာတိုင်းတာသတ်မှတ်မှုတွေကိုအသုံးပြုနိုင်မှသာမတူညီတဲ့အရေးချင်းနဲ့ပါရမီတွေကိုပုံမနာလေသဘောပေါက်လာမှာဖြစ်ပါတယ်။ပထမဆုံးလူတူချင်းစီရဲ့ပင်ကိုယ်စရိုက်လက္ခဏာ personality တွေမတူကွဲပြားပုံကိုစတင်လေ့လာကြည့်ကြရအောင်ပါ။လူတူချင်းဆိုင်ရာ individuality ကဏ္ဍမှာ Jagness principle လို့ခေါ်တဲ့ဥပဒေအသားတစ်ခုရှိပါတယ်။ Jagger ဆိုတာကအချွန်အတက်တွေအများကြီးပါတဲ့အရာကိုဆိုလိုတာပါ။လူတယောက်ရဲ့စရိုက်လက္ခဏာကိုသေချာလေ့လာကြည့်မယ်ဆိုရင်သူရဲ့ပင်ကိုအချက်လက်ပေါင်းစုံဟာလျှော်သွားတစ်ခုလိုအချွန်အတက်လေးတွေနဲ့ထိုးထွက်နေတာကိုတွေ့ရပါလိမ့်မယ်။ဒီအချက်လက်တွေကိုမြင်းတစ်ချောင်းတည်းနဲ့ဂရက်ဆွဲပြီးလေ့လာလို့မရနိုင်ပါဘူး။လ
ူတယောက်ရဲ့ကိုယ်လေးချိန်ကိုပဲဥပမာအနေနဲ့လေ့လာကြည့်ပါကိုယ်လေးချိန်ဆိုတာဟာအရက်အမြင်ပခုံးအကျဲလက်မောင်းအရှိဝမ်းပိုက်ကြွက်သောခါအစရှိတဲ့အချက်လက်ပေါင်းများစွာနဲ့ပေါင်းစပ်ထားတာဖြစ်ပါတယ်ဒီတော့ကိုယ်လေးချိန်တစ်ခုကိုကြည့်ပြီးကျန်တဲ့အချက်လက်တွေကိုပြန်မြောက်သွားတွက်လို့မရနိုင်ပါဘူးဒါဟာ Jackness Principle ရဲ့သဘောတရားပါပဲအန်ကျူနဲ့တခြားစွမ်းရည်တွေဟာလည်းအလားတူပါပဲတကယ်လို့သာလူတစ်ယောက်ရဲ့ဉာဏ်ရည်နဲ့အရေးချင်းတွေကိုပုံသေးအညွန်းကိန်းတွေနဲ့တိုင်းတားကြည့်မယ်ဆိုရင်အဲဒီလူမှရှိတဲ့ထူကြတဲ့အရေးချင်းနဲ့ပါရမီတွေကိုတည်တည်ချာချာမြင်တွေ့နိုင်မှာမဟုတ်တော့ပါဘူးဒီလိုအချက်အလက်တစ်ခုတည်းနဲ့အမှတ်ပေးတဲ့စနစ်မျိုးကို Single Ranking System လို့ခေါ်ပါတယ် Single Ranking System မှာနောက်ဆက်တွဲပြဿနာတွေလည်းအများကြီးရှိပါတယ်ဥပမာအားဖြင့်တခါတုန်းက Microsoft Company ဟာဝန်ထမ်းတွေရဲ့စွမ်းဆောင်ရည်ကိုအချက်အလက်တစ်ခုတည်းနဲ့အကဲဖြတ်တဲ့စနစ်ကိုအသုံးပြုခဲ့ပူပါတယ်ဒီစနစ်ကြောင့်ဝန်ထမ်းတွေဟာခါတိရဲ့ပြန်ဖက်တွေလို့ဖြစ်လာပြီးကုမ္ပဏီရဲ့စိတ်ဓာတ်မရဟာလဲကျဆင်းသွားခဲ့ပါတယ်ဝန်ထမ်းများစုဟာအမှတ်ရော့မှာစိုးရိမ်တာကြောင့်သူတို့ထက်တော်တဲ့လူတွေနဲ့အလုပ်တွဲလုပ်ဖို့ငြင်းဆန်လာကြတာကိုလည်းတွေ့ရပါတယ်နောက်ဆုံးမှာတော့ Microsoft ဟာ2013ခုနှစ်မှာဒီစနစ်ကိုအပြီးတိုင်းဖျက်သိမ်းခဲ့ရပါတယ်မီဒီယာတွေကလည်းအဲ့ဒီကာလတွေဟာ Microsoft ရဲ့ရှုံးနိမ့်မှုကာလတွေဖြစ်တယ်လို့ရေးသားဖော်ပြခဲ့ကြပါတယ်ဒါကြောင့်အချက်အလက်တစ်ခုတည်းကိုမကြည့်ပဲရှုထောင့်ပေါင်းစုံကနေကြည့်တဲ့ multi dimensional တိုင်းတာမှုတွေကိုအသုံးပြုတင်တယ်လို့စာရေးသူကတိုက်တွန်းထားတာပါဒါပေမဲ့သက်ဆိုင်ရာနေရာအခြေအနေနဲ့အလုပ်ပေါ်မူတည်ပြီးဘလို့အချက်အလက်မျိုးကအရေးကြီးဆုံးဖြစ်မလဲဆိုတာကိုတော့ဆုံးဖြတ်ရမှာဖြစ်ပါတယ်ဒုတိယအချက်အနေနဲ့လူတွေရဲ့အပြုမူ behavior တွေကိုတိုင်းတာခြင်းအကြောင်းဆက်လက်လေ့လာကြည့်ကြရအောင်ပါလူအများစုကတော့ personality လို့ခေါ်တဲ့ဇီယလက္ခဏာတွေပေါ်မူတည်ပြီးလူတွေရဲ့အပြုအမူတွေကိုတိုင်းတာဖို့ကြိုးစားတတ်ကြပါရင်ဥပမာအားဖြင့်စစ်သားတွေဟာအကြမ်းခံနိုင်ပြီးဆုံးဖြတ်ချက်ပြတ်သားတွေကလေးတွေဟာစင်ကြယ်ပြီးမြူကြွတ်တက်လက်တယ်လို့အကြမ်းဖျင်းသတ်မှတ်ထားကြတာမျိုးပါပဲဒါပေမဲ့ဒီသတ်မှတ်ချက်တွေဟာဒီလူတွေရဲ့အပြုအမူကိုယ်ရခိုင်နှုန်းလောက်ကိုပဲထင်ရှားနိုင်တယ်လို့သိရပါတယ်ဒါကြောင့်လဲဆိုတော့လူဆိုတာကပတ်ဝန်းကျင်အခြေအနေပေါ်မူတည်ပြီးတုံ့ပြန်မှုတွေကွဲပြားခြားနားသွားတယ်လို့ပါပဲဒါကြောင့်လူတယောက်ရဲ့ဇယက်လက္ခဏာတွေဟာပုံသေးမရှိပဲအခြေအနေပေါ်မူတည်ပြီးပြောင်းလဲနေတယ်လို့ပြောရမှာဖြစ်ပါတယ်။ဝါရှင်တန်တက္ကသိုလ်ကကလေးသင်ငယ်ဖွံ့ဖြိုးတိုးတက်ရေးဆိုင်ရာ Professor ယူချီရှိုဒတ်ကလည်းလူသားရဲ့အပြုအမူဟာသူရဲ့ဇယက်လက္ခဏာနဲ့ပတ်ဝန်းကျင်အခြေအနေတွေကိုပေါင်းစပ်ပြီးထွက်ပေါ်လာတာဖြစ်တယ်လို့ဆိုပါတယ်။ဆိုလိုတာကတော့လူတယောက်တည်းကပဲအခြေအနေအိမ်မှာတုံ့ပြန်မှုတစ်မျိုးအခြေအနေပြီးမှစန့်ကျင်ဘက်တုံ့ပြန်မှုနောက်တစ်မျိုးပြုလုပ်နိုင်တယ်ဆိုတဲ့အတိပ္ပာယ်ဖြစ်ပါတယ်။ဥပမာအားဖြင့်အိမ်မှာပူကြပြီးအနံယူတက်တဲ့ကလေးတယောက်ဟာဒဇင်းတယောက်နဲ့တွေ့ရင်တော့အယမ်းယဉ်ကျေးပြီးပြောစကားနားထောင်နေတာမျိုးဖြစ်နိုင်ပါတယ်။ပုံမှန်ချိန်မှာခက်အေးအေးနေတက်တဲ့ introvert တယောက်ဟာလည်းသူ့ကိုလာနိုင်ခြင်းနဲ့အတန်းဖော်ကိုခုံနဲ့ကောက်ရိုက်တာမျိုးဖြစ်နိုင်ပါတယ်။ဒါကြောင့်လူတယောက်ရဲ့အပြုအမူကိုပြန်မျှဇယက်လက္ခဏာတွေနဲ့သတ်မှတ်လို့မရပဲသက်ဆိုင်ရာအခြေအနေကိုပါထည့်သွင်းစဉ်းစားတဲ့ if then signatures နည်းစနစ်မျိုးနဲ့တိုင်းတာမှသာတိကျမှုရှိနိုင်ပါလိမ့်မယ်။နောက်တစ်ချက်ကတော့အောင်မြင်မှုsuccess ကိုတိုင်းတာခြင်းပါဒီနေ့ကလူအတိုင်းဝိုင်းဟောင်းအောင်မြင်မှုကိုလည်းပြန်မျှစံချိန်စံနှုန်းနေနဲ့သတ်မှတ်ထားကြတာကိုတွေ့ရပါတယ်တနည်းပြောရရင်တော့ရှေးကလူတွေလုပ်တဲ့အတိုင်းလိုက်လုံနိုင်မှသာလမ်းကြောင်းမှန်တယ်လို့ယူဆထားကြတဲ့သဘောပါပဲဥပမာအားဖြင့်တခြားလူတွေကောလိပ်ကျောင်းတက်ကြရဲဆိုရင်ကိုယ်လည်းနောက်ကျမကျန်ခဲ့အောင်ကောလိပ်တက်ဖို့စည်ရင်းသွားပေးရပါတယ်တခြားလူတွေယာရုတိုးအောင်ကြိုးစားနေတယ်ဆိုရင်လည်းသူတို့နဲ့အပြိုင်ယာရုတက်အောင်ကြိုးစားရပါတယ်ဒီလမ်းကြောင်းတွေကနေတွေ့ဖယ်သူတွေကိုတော့မအောင်မြင်သူတွေပုံမှန်မဟုတ်သူတွေလို့လူအတိုင်းဝိုင်းကတတ်မှတ်ကြပါတယ်တကယ်တော့လူသားမျိုးနယ်ရဲ့ဖွံ့ဖြိုးတိုးတက်မှုတမိုင်းမှာသာဝရမှန်ကန်တဲ့တကြောင်လေသောလမ်းဆိုတာမျိုးမရှိခဲ့ပါဘူးဥပမာအားဖြင့်ဝေကင်းစကလေးတယောက်လမ်းလျှောက်တက်လာပုံနဲ့ပဲစဉ်းစားကြည့်ပါရေဝူရအားဖြင့်တော့ကလေးတယောက်ဟာအရင်ဆုံးဝမ်းရမောက်ပြီးတွားသွားမယ်ဘီရင်လေပတ်ထောက်မယ်ဘီရင်ခြေထောက်နဲ့မတည့်ရပြီးလမ်းလျှောက်နိုင်လာမယ်လို့နားလည်ထားကြပါတယ်။ဒါအမဲဝေကင်းစကလေးတွေရဲ့ဖွံ့ဖြိုးတိုးတက်မှုအကြောင်းသူတည်တနာပြုလုပ်နေတဲ့နယူးယောက်တက္ကသိုလ်ကသိပ္ပံပညာရှင် Karen Adwal ရဲ့အဆိုအရဝေကင်းစကလေး28ယောက်လောက်ဟာမတူညီတဲ့ဖွံ့ဖြိုးတိုးတက်မှုပုံစံ25မျိုးလောက်နဲ့လမ်းလျှောက်တက်လာကြတာဖြစ်တယ်လို့သိရပါတယ်။အလားတူပဲအရွယ်ရောက်ပြီးသူတွေကိုလည်းဘယ်လီကားနဲ့တက်မှဘဝအောင်မြင်မှုရမယ်လို့အတိအကျသတ်မှတ်ထားလို့မရနိုင်ပါဘူး။လူတိုင်းဟာမိမိတို့နဲ့ကန့်ညီမှုရှိတဲ့လမ်းကြောင်းတွေကိုစံသက်ရှောင်းလန်းရမှာဖြစ်ပြီးအောင်မြင်မှုနဲ့ရှုံးနိမ့်မှုတွေကိုမိမိတို့ကိုယ်တိုင်တိဆောက်ယူရမှာဖြစ်ပါတယ်။ကိုလိုချင်တဲ့ပန်းနိုင်တစ်ခုကိုရောက်ဖို့အတွက်မ
ဒီလိုတိကျစာတီဖိကိတ်တွေပေးမယ်ဆိုရင်ကမ္ပဏီတွေဘက်ကလည်းသူတို့လိုအပ်ချက်ပေါ်အခြေခံပြီးဝန်ထမ်းတွေကိုတိတိကျကျရွေးချယ်နိုင်လာပါလိမ့်မယ်။
ခုဆိုရင် MOOC နဲ့ Khan Academy တို့လိုပညာရေးအဖွဲ့အစည်းတွေဟာအဲ့ဒီလိုတရား certificate ပေးတဲ့စနစ်ကိုစမ်းသပ်ကျင့်သုံးနေကြပြီဖြစ်ပါတယ်။ဒုတိယသဘောတရားကတော့ grade တွေခွဲပြီးအမှတ်ပေးမယ့်အစား competency လို့ခေါ်တဲ့လုပ်ငန်းကျင့်မှုပေါ်တည်ပြီးအမှတ်ပေးတဲ့နည်းဖြစ်ပါတယ်။ဥပမာအားဖြင့်တက္ကသိုလ်တစ်ခုဟာ theory နဲ့ပတ်သက်တာတွေကိုကျောင်းသားကိုသင်ပေးမယ်။ဒါပေမဲ့ကျောင်းသားတွေရဲ့လက်တွေ့လုပ်ကိုင်နိုင်စွမ်းကိုတော့တခြားအသိအမှတ်ပြုခံရတဲ့တဆိုင်ရာအဖွဲ့အစည်းတွေကစစ်ဆေးပေးတာမျိုးဖြစ်ပါတယ်။ဒီစစ်ဆေးမှုတွေကိုလည်းစီးပွားရေးလုပ်ငန်းတွေရဲ့လက်တွေ့လုပ်ငန်းခွင်လိုအပ်ချက်တွေပေါ်မူတည်ပြီးစစ်ဆေးသင်ပါတယ်။အဲဒီလိုသာစစ်ဆေးပေးနိုင်မယ်ဆိုရင်တဆိုင်ရာ competency certificate ရှိတဲ့လူတွေကိုကုမ္ပဏီတွေဘက်ကစိတ်ချလက်ချအလုပ်ခေါ်နိုင်လာပါလိမ့်မယ်။တတိယသဘောတရားကတော့ကျောင်းသားတွေရဲ့သင်ယူလေ့လာမှုလမ်းကြောင်းကိုသူတို့စိတ်ချဆုံးဖြတ်ခွင့်ပေးလိုက်ခြင်းဖြစ်ပါတယ်။ကျောင်းသားတွေဟာသူတို့နှစ်သက်ရာ online course တွေတယောက်ချင်းသင်ယူမှုတွေကိုပြုလုပ်နိုင်ရမှာဖြစ်ပြီးကျောင်းတစ်ကျောင်းတည်းကိုပဲတက်မလားတမမဟုတ်ကျောင်းပေါင်းစုံရဲ့သင်ခန်းစာတွေကိုပေါင်းဆက်လေ့လာမလားဆိုတာကိုလည်းရွေးချယ်ခွင့်ရှိသင့်ပါတယ်။အဲ့ဒီသင်ခန်းစာတွေအားလုံးကိုအိမ်ကနေအခမဲ့တက်လို့ရမယ်ရွေးချယ်မှုမျိုးရှိရင်တော့အကောင်းဆုံးပါပဲ။အထက်မှာပြောခဲ့တဲ့အတိုင်းကျောင်းသားတဦးချင်းစီရဲ့လိုအပ်ချက်ပေါ်အခြေခံထားတဲ့ personalized education system ကိုသာအသုံးပြုမယ်ဆိုရင်ကျောင်းသားတိုင်းဟာသူတို့ရဲ့သင်ယူလေ့လာမှုအရှိန်ကိုအကောင်းဆုံးချိန်ညှိနိုင်လာကြပါလိမ့်မယ်။ဒါရမကသူတို့ရဲ့အားသာချက်အားနည်းချက်တွေဈေးကွက်လိုအပ်ချက်တွေကိုလည်းကောင်းကောင်းသဘောပေါက်လာမှာဖြစ်ပြီးလုပ်ငန်းခွင့်ဝင်ဖို့အတွက်အကောင်းဆုံးပြင်ဆင်နိုင်လာကြမှာဖြစ်တယ်လို့ Rose ကဆိုပါတယ်။စီးပွားရေးနဲ့ပညာရေးခန္ဓာတွေအကြောင်းပြောခဲ့ပြီးပြီဆိုတော့အခုနောက်ဆုံးအနေနဲ့လူအဖွဲ့အစည်းတစ်ခုလုံးမှာ individuality စနစ်ကိုပြောင်းလဲအသုံးပြုသင်ပုံတွေကိုဆက်လက်ဖော်ပြပါပါဦးမယ်။American သမိုင်းပညာရှင် James Creslow Adams ကသူရဲ့ The Epic of America ဆိုတဲ့စာအုပ်မှာ The American Dream ဆိုတဲ့စကားလုံးကိုစတင်မိတ်ဆက်ပေးခဲ့ပါတယ်။ဒီစကားလုံးရဲ့အဓိပ္ပာယ်က American နိုင်ငံသားတဦးချင်းစီရဲ့ပါရမီနဲ့စွမ်းရည်တွေကိုအမြင့်ဆုံးအသုံးချပြီးစိတ်ကူးအိမ်မက်တွေကိုအကောင့်ထဲပေါ်ခြင်းကိုရည်ညွှန်းတာပါ။ဒါပေမဲ့စိတ်ကူးအိမ်မက်ဆိုတာကဘယ်နိုင်ငံဘယ်လူမျိုးနဲ့မဆိုသက်ဆိုင်တဲ့စကားလုံးတစ်ခုပါ။လူတဦးချင်းစီမှာသူတို့ရဲ့ကိုယ်ပိုင်စိတ်ကူးအိမ်မက်တွေကိုလွတ်လွတ်လပ်လပ်အကောင့်ထဲပေါ်နိုင်စွမ်းရှိနေရမှာဖြစ်ပါတယ်။ပြီးခဲ့တဲ့နှစ်ပိုင်းတွေမှာတော့စီးပွားရေးနဲ့ပညာရေးနယ်ပယ်တွေမှာ Terrorism စနစ်ကိုအသုံးပြုခဲ့ကြတာကြောင့်လူတူချင်းစီရဲ့စစ်မှန်တဲ့အိမ်မက်တွေပျောက်ဆုံးခဲ့ကြရတာကိုတွေ့ရပါလိမ့်မယ်။ပုံသေးစံနှုန်းတွေနဲ့အလုံးလုံးတဲ့စနစ်ကိုဖောက်ထွက်ပြီး Individuality စနစ်ကိုပေါ်ဆောင်နိုင်မှသာလူသားတွေရဲ့စစ်မှန်တဲ့အိမ်မက်တွေထွက်ပေါ်လာမှာဖြစ်ပါတယ်။အရှိချိန်မှာတော့ဈေးပညာနယ်ပယ်ဟာလူတူချင်းစီနဲ့ကိုက်ညီတဲ့ individuality ကုထုံးတွေကိုအသုံးပြုနေကြပြီဖြစ်တယ်လို့နမေကျော်တက္ကသိုလ်ပေါင်းများစွာဟာလည်း individuality ကိုအခြေခံတဲ့အရေးချင်းစစ်ဆေးမှုတွေကိုစမ်းသပ်လှုံ့ဆော်လာကြပါပြီ individuality စနစ်ကိုပိုပြီးအာရုံစိုက်နိုင်လေလေပြင်းပြအစံချိန်စံနှုန်းတွေရဲ့လောင်းရိပ်အောက်ကနေရုံးထွက်နိုင်လေလေပါပဲပြင်းပြစံနှုန်းတွေကနေလွတ်မြောက်သွားတဲ့ဒီနေ့မှာကမ္ဘာပေါ်ကလူသားတိုင်းဟာမိမိတို့ရဲ့စိတ်ကူးအိမ်မက်တွေကိုမိမိတို့ကိုယ်ပိုင်နီးလန့်နဲ့အစဉ်အမြဲဆုံးအကောင့်ထဲပေါ်နိုင်လာကြပါလိမ့်မယ်လို့စာရေးသူကဖော်ပြထားပါရခင်ဗျာ။ဒီကကြောင့်နေနဲ့ပြောရမယ်ဆိုရင်တော့ The End of Average စာအုပ်ရဲ့အနည်းဆုံးမှတ်စုကိုတော့ဖတ်ရှုလေ့လာခဲ့ကြပြီပါပြီ။ဒီစာအုပ်ရဲ့ပထမခန်းမှာပြင်းပြသမှတ်ချက်နဲ့စံချိန်စံနှုန်းတွေကဘာကြီးပေါ်မှာစတင်ထွန်းကားပေါ်ပေါက်လာခဲ့ပုံကိုလေ့လာခဲ့ရမှာဖြစ်ပါတယ်။ဒုတိယခန်းမှာတော့လူသားတွေရဲ့ဇယိုက်လက္ခဏာအပြုမှုနဲ့ဘဝအောင်မြင်မှုရေးရာတွေကိုလူတူချင်းဆိုင်ရာ individuality စံချိန်စံနှုန်းတွေနဲ့သာတိုင်းတာတင်ကြောင်းဖော်ပြခဲ့ပါတယ်။တတိယခန်းမှာတော့လုပ်ငန်းခွင်ပညာရေးနဲ့လူအတိုင်းဝိုင်းတစ်ခုလုံးမှာပြင်းပြသမှတ်ချက်တွေကိုအဆုံးသတ်ပြီးလူတူချင်းနဲ့သက်ဆိုင်တဲ့ individuality စနစ်ကိုအာရုံစိုက်ကျင့်သုံးသင့်ပုံတွေကိုလေ့လာဖတ်ရှုခဲ့ရမှာပဲဖြစ်ပါရခင်ဗျာ။